မျောသွားတယ်ကြည့်တော့တမန်မြင်ကွင်းပဲတမန်တွေးမယ်ဆိုရင်ဒါတမန်မြင်ကွင်းပဲမြင်နာကနာနေတဲ့ပုဂ္ဂိုလ်တွေမြစ်ထဲမှာတစ်တုံးမျောတာမမြင်ဘူးလားမြင်ဘူးတယ်နော်အဲ့ဒါတမန်မြင်ကွင်းတစ်ခုပဲသို့တော့ကြည့်တတ်လို့ရှိရင်တရားဖြစ်သွားကြည့်တတ်လို့ရှိရင်တရားဖြစ်တယ်ကြည့်တတ်လို့တရားဖြစ်တယ်ဆိုတာပိစိကဗုဒ္ဓတွေရဲ့အထုပ်ပတ္တိတွေခက်ခဝိသနာသုတ်ပိစိကဗုဒ္ဓတွေဘယ်လိုတရားသူရလာကြတယ်ဆိုတာပြန်ပြီးတော့ပြောတဲ့ပိစိကဗုဒ္ဓတွေရဲ့ဇာတ်လမ်းတွေရှိတယ်ပေါ့ဆိုပါတော့ပန်းပွင့်လေးတစ်ပွင့်ဟာမနေ့ကအပင်မှာပွင့်ပြီးတော့လန်းလန်းဆန်းဆန်းရှိအဲ့ဒီပန်းပွင့်လေးကညနေပိုင်းရောက်တဲ့အခါကျတော့နွမ်းပြီးတော့ကျွေကျသွားအဲ့ဒါလေးကိုကြည့်လိုက်လို့ရှိရင်လည်းပဲပန်းပွင့်လေးကပြတဲ့တရားကိုယ်တဏ္ဍာမှာဆွဲပြီးတော့ယူကြည့်လိုက်အော်ပိစိကဗောဓိဉာဏ်ရသွားပတ်ဝန်းကျင်ကပန်းပွင့်လေးကြည့်ပြီးတော့တရားဆိုတာဖြစ်လာဒါလည်းလားဆိုမဟုတ်ဘူးလူတွေကိုအိမ်ထဲမှာသစ်ပင်လေးတွေစိုက်ထားတာရှိအခုလိုနွေရာသီရောက်လာတဲ့ဆောင်းရာသီကုန်ဆုံးလို့နွေဦးရောက်လာပြီဆိုရင်သစ်ရွက်ကလေးတွေကဝါပြီးတော့တစ်ဖက်ဖက်ကျွေးကြတာလူတိုင်းကြုံမှုကြပါလိမ့်နော်တာမန်ပုဂ္ဂိုလ်တွေကတော့ဟာဒါသစ်ရွက်ကျွေးတာပဲလို့ပဲဒီလိုပဲပြောကြည့်တဲ့မြင်တတ်တဲ့ပုဂ္ဂိုလ်ကြတော့အနိစ္စသဘောကိုဆင်ញင်သုံးသပ်လိုက်တာနဲ့ပိစိကဗုဒ္ဓဖြစ်သွားတဲ့ပုဂ္ဂိုလ်တွေရှိတယ်ဒီသိရလေးတွေဟာမမြဲပါဘူးမမြဲလို့ကြွေကျသွားသလိုသတ္တနာမှာရှိတဲ့ယုတ်တိဏ္ဍတွေဟာလည်းပဲဒီတိုင်းပါလားဆိုတဲ့အတွေးဝင်လာတာမန်ပုဂ္ဂိုလ်တွေကဒီလိုမတွေးတတ်ဘူးဘုရားသာသနာတော်နဲ့ကြုံတွေ့နေတဲ့အချိန်မှာဒီအတွေးလေးတွေကိုလေ့ကျင့်ပေးဖို့လိုတယ်အဲ့ဒီလေ့ကျင့်ပေးနာသည်ပင်လည်းပါရမီပဲမလေ့ကျင့်ဘူးဆိုလို့ရှိရင်ဒီအတွေးတွေရနိုင်မှာမလားတစ်ခါတော့တွေးလိုက်လို့ရှိရင်နောက်ထပ်ဒုတိယတွေးဖို့ခက်သေးလားမခက်ဘူးပထမတစ်ချိန်တွေးလိုက်အဲ့ဒီအတွေးလေးဟာနောက်တစ်ခါမြင်ဒီအတွေးထက်လာမှာထပ်လာတဲ့အခါဒီအတွေးလေးတွေဟာတန်ဝေကအတွေးလေးတွေမှန်ကန်တဲ့အတွေးလေးတွေဖြစ်နေတဲ့အတွက်ကြောင့်နောက်ဆုံးမှာကိလေသာတွေကိုတွန်းလှန်ပြစ်နိုင်တဲ့အတွေးတစ်ခုအားကောင်းလာပြီးတော့ကိလေသာတွေကိုတွန်းလှန်သွားနိုင်တယ်ဒီလောကမှာနာယိကိစ္စကြုံတဲ့အခါမှာလည်းမြတ်စွာဘုရားကဟောတယ်တွေ့တိုင်းစုံတိုင်းမှန်ကန်တဲ့အတွေးကလေးတွေကိုတွေးတတ်ဖို့နာယိမှာမဟုတ်ပါဘူးဒီဝတ္ထုတသုတ်မှာဆိုလို့ရှိရင်လေဒီအတွေးလေးတွေကအမှန်တမ်းတန်ဖိုးရှိတယ်ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဖိုးအိုဖွားအိုတွေရှိဘူးလား